အစိုးရကိုလာရောက်အဆိုပြုတင်ပြချက်တွေရှိနေပေမဲ့လက်ရှိမှာဘယ်သူကမှမြို့သစ်စီမံကိန်းအတွက်လုပ်ကံခွင့်ပေးမထားဘူးလို့ရန်ကုန်တိုင်းဝန်ကြီးချုပ်ကပြောပါရယ်ပြည်ဖြိုးကျော်ကသတင်းပေးပို့ထားတာပါရန်ကုန်မြို့သစ်စီမံကိန်းအတွက်အရင်ဆိုးရလက်ထက်ကပေးထားတဲ့တင်နာတွေကိုဖျက်သိမ်းလိုက်တဲ့အပြင်လက်ရှိမှာလည်းလုပ်ပိုင်ခွင့်ရရှိတဲ့လုပ်ငန်းရှင်ကိုမရွေးချယ်ရသေးဘူးလို့ဝန်ကြီးချုပ်ကပြောပါတယ်။မြို့သစ်စီမံကိန်းမှာပါဝင်တဲ့လန်ဒရာအဆောက်အဦတွေအတွက်လိုအပ်တဲ့စံချိန်စံညွှန်းတွေရေးဆွဲပြီးစီးချိန်ရောက်မှတရားဝင်တင်နာတွေခေါ်သွားမယ်လို့ဆိုပါတယ်။အခု feasibility study လုပ်မယ်။ feasibility study လုပ်ပြီးကျွန်တော်တို့သွားမယ်နောက်ထပ်တင်တာပုံစံကဒီအဆောက်အဦဆောင်မယ်။အဆောက်အဦပုံဆွဲပေးထားတယ်ပေါ့နော်။အဆောက်အဦဆောင်မယ်။ဒီစာအုပ်ကိုတင်တာဆွဲကျင်တဲ့သူတွေဝင်ဆွဲပြီးရင်အ ਨੇ ဆုံးလူကိုပေးမယ်ကျွန်တော်ဒီလိုပုံစံလုပ်တော့မှာမဟုတ်ပါဘူး။နှုတ်ဆိုရင်ကျွန်တော်တို့ဒီမှာ weight short တယ်ဆိုတဲ့ဟာမျိုးနဲ့အောက်ဈေးနဲ့ပေးမယ်ဆိုတဲ့အခြေအနေမျိုးကိုကျွန်တော်တို့လက်ခံမှာမဟုတ်ပါဘူး။အဲ့ဒီအဥ္စာမျိုးပုံစံမျိုးကျွန်တော်တို့ challenge လုပ်မှာဖြစ်ပါတယ်။ဒါကိုကျွန်တော်တေချာတွက်ပြီးမှာဖြစ်ပါတယ်။တေချာတွက်ပြီးတော့မှဒီဥ္စာကိုဒီကုမ္ပဏီကတော့ဆွဲနိုင်တယ်။အခြားဒီတက်ပို့ပြီး quality လည်းကောင်းပဲဒီတက်ပို့ပြီးတော့လည်းဈေးနှုန်းတက်နဲ့လုပ်ပေးနိုင်မယ်ဒူမျိုးကိုကျွန်တော်တို့ခေါ်မှာဖြစ်ပါတယ်။မြို့သစ်စီမံကိန်းအကောင်တွေပေါ်လာရင်ပြည်တွင်းကအလုတ်ကန်ခွင်လန်းနှစ်တန်းဝင်းကျင်လောက်ဖြစ်ပေါ်လာနိုင်တဲ့အပြင်အင်အားအတီကျမရှိတဲ့ကျူးကျော်မိသားစုတသိန်းခွဲအတွက်လည်းတန်ဖိုးနဲ့အင်အားတွေတိဆောက်ဖို့စီမံကိန်းရေးဆွဲထားတယ်လို့ဆိုပါတယ်စီမံကိန်းအေရီးယားမှာပါဝင်နေတဲ့လယ်မြေတွေကိုဈေးကစားတာတွေမလုပ်အောင်သတင်းတွေကြိုတင်ထုတ်ပြန်သွားမယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကဆိုပါတယ်ရခိုင်အခုရွာဖြစ်နေခဲ့တဲ့သူတွေကိုကျွန်တော်တို့ဒီတိုင်းပေါ့သူ့အေရီးယားကိုခြံထားခဲ့ပြီးတော့သူ့ကိုဖွင့်ပြအောင်ကျွန်တော်တို့လုပ်လိုက်မယ်နိုင်ငံတကာဘက်ကလာရင်လည်းဒီဒေသမှာဒီလူတွေကမူလနေထိုင်ခဲ့တဲ့ဟိုမြို့သူမြို့သားဖြစ်သွားပြီပေါ့နော်အဲ့ဒီတော့ရွာလေးတွေကဒီအခုဘလို့တိုးတက်လာဆိုဒီလူမျိုးဖြစ်ဖို့ပဲကျွန်တော်တို့မျှော်မှန်းပါတယ်ဒီလူတွေကိုဖျက်ပစ်ဖို့ဟိုကျွန်တော်တို့စဉ်းစားထားတဲ့တယ်မှာမရှိဘူးရန်ကုန်မြို့သစ်စီမံကိန်းကိုတရုတ်ဂျပန်တောင်ကိုရီးယားနဲ့စင်ကာပူကလုပ်ငန်းရှင်တွေကဝင်ရောက်လုပ်ကိုင်ဖို့စိတ်ဝင်စားနေတာပါစီမံကိန်းအတွက်ငွေကြေးရင်းနှီးပြုတ်နေမှုပမာဏကြီးမားလွန်းတဲ့အတွက်နိုင်ငံတကာယင်းနှီးမြှုပ်နှံမှုတွေဖိတ်ခေါ်ဖို့ရန်ကုန်ယင်းနှီးမြှုပ်နှံမှုဖိုရမ်ကိုမေလ9ရက်နေ့မှာကျင်းပသွားမှာပါကျွန်တော်ပြည်ဖြိုးကျော်ပါ